Oh my god. ကဲဒီအပတ်တော့အပူတွေလုံးဝမြူးပါပြီเนาะအပူတွေလုံးဝမြူးပါပြီ။ရက်ပိုင်းတော့ကကျွန်တော်တို့ဒီဟိုပြောမှဆိုလို့ရှိလို့ရှိရင်ဖူးခတ်မှာအဲကျွန်တော်တို့ဒီရုရှားနဲ့ကျွန်တော်တို့ထိုင်းမျိုးသမီးလေးနဲ့ကျွန်တော်ပစ်ကက်ကားပေါ်မှာပေါ့ဗျာ။ပူးသွားတယ်ဆိုတော့ကားပေါ်မှာဟိုဟိုဟိုဟာကလည်းလာဆိုတော့เนาะဟိုလာဆိုတော့ဗုဒ္ဓဟူးနဲ့เนาะဗုဒ္ဓဟူးဆိုတော့လေးဗျ။เนาะဗုဒ္ဓဟူးဆိုတော့လေး။ ်ဟာနာလောက်တယ်ဆိုတာကလည်းလာတယ်လေးပဲအေးအဲ့မှာဟိုဟွာနဲ့လောက်တယ်ဗျာဗုဒ္ဓဟူနံနဲ့လောက်တယ်ဆိုတော့လေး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 ဆိုတော့နောက်ပြီးတော့ဟိုတနေ့ကဒီမြေကျွန်သွားတဲ့ကားမှာလည်းเนาะ၄၈၄၅လားမသိ၄၈၄၅လား၄၈၅လေးလားမသိအဲ့ဒီကားမှာလည်းလေးအဘူးညီကောင်မလေးစဉ်းစားကြည့်နော်အခုလည်းခွေးရထပ်ဘူးနေပြန်ပြီเนาะအခုလည်းခွေးရထပ်ဘူးနေပြန်ပေးကြတဲ့ဒီအပတ်လေးလေးကိုပူရမယ်နော်ဒါကျွန်တော်လုံအောင်ကိုကြီးကိုမောင်တော်ကပေါက်စီချင်လို့ပြောတာလေးလေးကိုအရှင်းနဲ့အနောင်နဲ့သွားပြီးတော့ရံပလိုက်တော့ နော်သုံးလုံးတိုက်ကိုလေးလေးအရှိမလေးလေးနဲ့အနောက်မှာ၃ညနဲ့၉ထိအဲနောက်ပြီးတော့အနောက်မှာလေးလေးကိုအရှိကနေ၃ညနဲ့၉ထိအဲ့ဒါဆိုလို့ချင်းဘဏ္ဍကွက်လည်း၁၀ကွက်၁၀ကွက်ဆိုအကွက်၂၀ပဲပူရပါအကွက်၂၀ကိုလေတခုတထောင်ကအော်ချပလိုက်တော့ဟုတ်လားလုံးဝပေါက်ပြီနော်လေးလေးကြည့်တဲ့ဗုဒ္ဓဟူးနံနဲ့ဗျာဗုဒ္ဓဟူးနံနဲ့ကားပေါ်မှာလောက်တာကလည်းပုတ်တူလောက်တာကလည်းလာပဲလာဆိုရင်လေးအာလေးဆိုတော့တေသာပေါ့ဒီအပတ်လေးပူပြီဗျာအေးဟုတ်ဒီမှာ ဲ့ကြီးကြရှည်ခြင်းလေဆိုတဲ့ကိုယ့်ရဲ့ညီကိုမောင်နှမတွေ sorry နော်ခေါင်းကြီးတို့ခေါင်းကြီးတို့ဒါကြတော့အညာမောင် အမျိုးသားတဘာဝလိမ့်သေးစီနော်ဒါသေးနေတဲ့တုန်နေတဲ့လူတွေဆိုလိမ့်ဟောတာကြတော့ရှင်းမတတ်ယူပြောမယ်ဆိုလို့ရှိလို့ရှိရင်ဗျာတက်ထွက်ဒီပေါ့အဲခဏလေးနဲ့ပြီးခဲ့လူတွေနောက်စိတ်မပါလို့တပတ်မှတစ်ခါတော့မှသိပြီးတော့အဆင်မပြေခြင်းတဲ့လူတွေဟောတော့မှဒါအညာမောင်နဲ့နော်ဒီမှာအညာမောင်လေးရေအညာမောင်ဆိုတာသိတဲ့အတိုင်းပဲနော်အညာမောင်ဆိုတာကသိတဲ့အတိုင်းပဲဒါနာမည်ကြီး เนาะအညာမောင်ဆိုတာနာမည်ကြီးနောက်တော့ဟောတာကတော့လုံးဝကောင်းတယ်ဗျာเนาะဒီမှာသေး၍တိုနေခြင်းတဲ့เนาะအဲတုံးလို့မြန်ကြီးတာမအမှုမရှိခြင်းဆွေးချိုးတီးလို့ရှိခြင်းပါမလန်းခြင်းတွေအဲ့ဒါတွေကိုဖြည့်ဆည်းပြီးတဲ့အညာမောင်နေကျွန်တော်ဒီမှာရှိခဲ့ခေါင်းကြီးတို့မြန်မာသဘာဝစေစစ်စစ်ဖြစ်တဲ့အတွက်ကိုဘာမှဘေးဥပတ်ဘေးထွက်ဆိုးချိုးမရှိဆေးရလည်းအမတန်မှကောင်းတယ်အာမခံတယ်ဗျာเนาะသေးထိုးများပြီးတော့လုံးပတ်မကြီးတဲ့လူတွေလည်းတုံးလို့ရတယ်ကဲပါကြည့်နေတယ်မြဲမြဲလာခဲ့